အတက်တန်ဆက်ပေးမှာကတော့လန်ဒန်မြို့ကလက်လုပ်ဘုံပောက်ကွဲမှုဖြစ်စဉ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့တနင်္လာရှိရလူနှစ်ဦးကိုထပ်မံဖမ်းမိခဲ့တယ်ဆိုတဲ့အကြောင်းအရပါ လန်ဒန်မြို့မြေအောက်ယထာဘူရာယုံမှာဖြစ်ပွားသွားခဲ့တဲ့လက်လုပ်ဘုံပောက်ကွဲမှုနဲ့ပတ်သက်ပြီးပါဝင်နေရလို့တနင်္လာရှိသူနောက်ထပ်နှစ်ဦးကိုပြည်ထောင်ရေးတပ်ဖွဲ့ကနေထပ်မံဖမ်းဆီးလိုက်ပြီးတော့အကြမ်းဖက်မှုနဲ့ပတ်သက်နေသူ၅ဦးကိုလည်းဖမ်းဆီးထားပြီးဖြစ်တယ်လို့သိရပါတယ်။ အခုလိုမျိုးမသိငါသူနှစ်ဦးကိုဖမ်းဆီးမှုကိုတော့ဝေလာနယ်တောင်ဘက်မှာထပ်မံပြီးတော့ဖမ်းဆီးခဲ့တာဖြစ်ပါတယ်။အဖမ်းခံရတဲ့သူတွေကအသက်58ရှိတဲ့သူတဦးနဲ့အသက်30ရှိတဲ့သူတဦး ဖြစ်ပြီးတော့အဖမ်းခံရတဲ့သူတွေကဘသူဘဝဖြစ်တယ်ဆိုတာကိုတော့ရဲတပ်ဖွဲ့ကထုတ်ဖော်ပြောကြားထားခြင်းတော့မရှိပါဘူး။ပောက်ကွဲမှုနဲ့ပတ်သက်နေတယ်လို့ယူဆရတဲ့သူစုစုပေါင်း5ဦးကိုဗြိတိန်ရဲတပ်ဖွဲ့ကဖမ်းဆီးထားပြီးဖြစ်ပါတယ်။ဝေလာနယ်အရှိတောင်ဘက်ညူးစ်ပို့မှာကတော့ဖမ်းဆီးခဲ့တာဖြစ်ပြီးတော့အကြမ်းဖက်မှုဆိုင်ရာဥပဒေနဲ့ထိန်းသိမ်းအရေးယူထားတယ်လို့ဗြိ
Ajao Tonsen Tishi Girawa, a tampamu yet now Gwema, Badure Shinire Sorago, a tella pisone, Porto Naimbo, Sonsamu regale, Piloni Sobi, Landam Muye, a tampamu don't be a poet council, Shemu Din Hilden Gani Biotarawa. A temple murin at Bata Biro, the Yusamuri, Shinier, Sobio, Labutinang, and Tamai, Surin Yoga, Nea Nakumale, Shapuin Longan, Low Sound, Nibiro, Shapuin Longan, we have shed a name, Tanai Lu, Shetapuegar of your target. Hogaban, Dagaro, Lanama, Lalobon, Pogwemutan, the Ashiatu, Naugo, Tabiro, Pan Media, the name Shabarak.